နဘွယ်ချုပ်နဲ့တိုင်ပတ်ပြီးတော့ဘာလို့လဲကစပါပြီစပါပြီကဒီဘက်ပြင်လည်းထိုင်းမရှိပါလေညာဒီဘက်ပြင်လည်းထိုင်းမရှိပါလေထိုင်းဘက်ပြင်တော့ပိုက်ခုနှစ်ပေကိုအပြိုင်ဆိုင်ခတ်မဲ့ကျော်စိုးကိုချင်းလေရောရောပဲတန်းတက်တာလားခင်ဗျာအတွင်းလိုက်တာအပြင်လိုက်တာမဟုတ်ဘူးစင်းလေးပြင်လို့ပါအော်ပြီးတော့မေးပြပါမယ်ဗျာနော်ဆောကိုချင်းနားမရှိတော့ပါဟောကျော်ဆိုးကြီးကိုကျော်ဆိုးကြီးကဲရိုးတော့ကတော့ကြီးကောင်းပြီဗျာရိုးတော့ကတော့ရောပြီဗျာပတန်တော့ရိုးတော့ကရောပြီဗျာဟောနေဗျာတိုင်းမွဲကတိုင်းနေအောင်နဲ့မင်းသားကြီးနဲ့ဖြစ်ဆောင်ခေါ်မောင်တူးပါကောင်းတယ်ဗျာ1လက်ဖြစ်တော့ပါပြီကောင်းလေးခိုင်လေးထွားခိုင်ကအပတ်နဲ့အပက်ပါခွေးစီမပါပါဘူးဘောကမင်းသားကြီးနဲ့ပိုက်ငါးပဲနဲ့မင်းသားကြီးနဲ့မောင်တူးပါကဲကောင်းတိုင်းနဲ့ကျွန်တော်ကြားပါပါပြီနော်လက်1မှာလက်1မှာနော်ကျွန်တော်အဲ့တော့ရေအောင်လေးဒီပဲပြီးနော်အားလုံးစောင့်နေတယ်အားချက်အောင်လေးနဲ့ကလေးလေးနဲ့ကလေးလေးတူတာနော်ဘယ်လဲဘယ်လဲကလေးလေးကလေးလေးတူတာပိုက်ခုနပြီလားအိုက်ပွဲကအိုက်ပွဲကမြဲဆိုင်မှာပါအိုက်ပွဲကမြဲဆိုင်မှာပါဟယ်လိုဟယ်လိုဟေးဟေးပြီးသွားပြီဟေးဒုတိယပဲစနေလာဝမ်ဟယ်လိုဟေးအပရာဘယ်ပရာနိုဘာပဲရတယ်ရှင်းမခရရဟုတ်တယ်အပွင့်ဒါရိုးတို့ဒါကြီးကပ်နိုင်နားပါတယ်ဟေးအဲ့ဒါပါအဲ့ဒါဒီနေ့ဘယ်လိုလုပ်ကုန်မှာလဲအဲ့ဒါပါအဲ့ဒါဂျိုးနဲ့ပတန်တော့ one over one over ဗျာကဲရိုးရိုးကိုကြိုက်ကြလို့နှစ်ပွဲလောင်းကြတာပါ2 1မှာ2 1မှာဒါကပြန်လာပြန်လာတာလည်းပူဆုံးနေတယ်နော်2 1မှာငါဘာကြီးနေနေကြောက်ထက်ပြီးတော့မှာပြန်လာပြန်လာ1 2ပါ1 2ပါကောင်းတယ်ဗျာတို့ဩပါတို့ဩပါတို့ဩပါကောင်းပါတယ်ဗျာဟုတ်တယ်ဗျာတို့ဩပါကဲပတံမမျိုးရင်မလွယ်ပါဘူးဗျာဟုတ်ပါဗျာမသိဘူးဗျာเนาะအဲ့ဒါသိတယ်မသိဘူးဗျာဟုတ်ပါဗျာတို့ဒီမှာဘောရီပယ်လာတယ်ကလေးတူတာပိုက်ခုနှစ်ပင်နဲ့ပွဲရှိပါတယ်เนาะရရတိုင်းပါ။အော်။အော်ပါ။ဒါဒီတော့။ပြန်ရ။ဟုတ်ပါ။3 2 3 2ပါ။3 2ပါ။ရိုးရိုးတော့ရိုးရိုးပေါက်သွားတယ်ဗျပဒန်းစီ။
ตู้บาโฟตู้บาโฟตู้บาไปตู้บาไปตู้บาเสียแล้วก็ไหนเราเปลี่ยนเลยจ้ะตู้ก็ต้องยาเลยตู้ไปบาตู้ไปบาไปตู้บาไม่มีอ่ะไปพัวเลยอ่ะไม่บอกกันเนาะเราไปตู้อ่ะเหรอ Oh my god timer timer เสร็จแล้วเดี๋ยวไม่เอาเดี๋ยวไม่เอาไม่ได้ชักตัวอ่ะจะได้เงินทีละโอ้เนี่ยอ่ะดีกว่าthree five bar five three bar ตะชิ้นเนี่ยတော့คุณไปแล้วจ่าเลยอ่ะตะวุ้ยเนี่ยไปไปอ่ะปิดชิ้นเนี่ยก็ชิ้นเนี่ยก็แชร์ดีกว่าthree five bar แล้วมีอะไรอีกอ่ะจ๊ะลุงไฟตรีบาเสียนายมิงลาบามิงลาบาฮัลโหลไลฟ์เสียลีเนี่ยอัพเดตที่จะมาครับมิงลาบาก็ปะนาตันทับบาปะนาตันทับบาปะนามันมีรู้อ่ะเซมดีอูเนาะก็ปวยเนี่ยเอนี่ดิปวยเนี่ยเอนี่ดิไปตรีบาไอ้ตองวันน่ะพี่ตัวรู้กว่าเพียงตับบาละชมเอาจริงๆเฮาเด้หลุช้าไล่มั้ยหลุช้าไล่มั้ยไอ้ปวยหลุช้าไปนี่แหละครับไปเปาะล่ะบ่ายะไปโอ้บ่าไปเปาะล่ะบ่านี่ไปเปาะล่ะอีกแล้วเนี่ยเอาจีนมาให้ซ้ําเลยทีเนี่ยยะ
ဒီလိုကျွန်တော်ပဒံတော့အားပေးရမှာနော်ရေရှိသေးလားမရှိသေးလားပြောဖိုက်အော်ပါဖိုက်အော်ပါဗျဘာကြီးလည်းကြာလာပါကြီးဗျာနော်ဒီလောက်လာပေါ့ဗျာဖိုက်တော့တာပါလို့လာတော့ကြောပဏာလည်းဘာကြီးကိုလိမ့်ပေါင်းနေတယ်ဗျာကြည့်ရပါတော့ဘယ်မင်းမလဲတော့ရှင်းရတော့လည်းမရှိသေးလို့ပါဟုတ်တယ်ဗျာဥမုံနဲ့ပြေးနေဆိုရင်ရေမဲ့ရှင်းလို့တော့မတတ်မှန်းနိုင်ပါတော့ရှင်းလို့တော့မှတ်မိလိုက်ပါရှင်းရှင်းမှလိုက်လို့နေတာပေါ့ဗျာဟုတ်ပါတော့နားမှာတော့ပြင်းရှိမှုပေါ့နော်ကြိုးရပါဆင်းနေတယ်အဲ့လိုပွဲစားပေးတာကျေးဇူးတင်ပါတယ်ဗျာနော်ဟုတ်ပါဘူးဦးရင်းနေလားနော်ဩကောင်းလိုက်တာဗျာကောင်းပါလေစစ်ဖိုက်ပါမတ်ကက်ပါနော်ကောင်းတယ်ဗျာစစ်ဖိုက်ပါစစ်ဖိုက်ပါတော့ဇန်နဝါရီโอเคကအိုက်ွယ်ဖျောက်ဆက်လိုက်မယ်နော်ဟုတ်ပါလားဒီကဂျန်ရွေးရင်ဟောတယ်ဗျာအိုက်ပါပဲကြာအဲဒီဘက်ကမရပါဘူးမောင်ကြီးရေလေတဲ့တိုင်းကပွဲပြစ်ပါတယ်ဟုတ်တယ်ဗျာကုလိုက်ကြီးဟုတ်ပါတယ်ဗျာဒီကနိုင်ပွဲပြစ်ပါတယ်နော်ဟုတ်ပါပြီဟုတ်တယ်ဗျာ7-5ပါ7-5ပါဒါကဒီမှာလည်းဒီကုနေပြီတော့ဘယ်ကြီးပြတ်ဆုံးနေတာဖြစ်တယ်နော်ကြီးသားရပြီ8ပါ8ပါ8ပါဘာလို့လဲဘာလို့ချိန်မနေချိန်ပါလို့ပါတချင်းတွေကွာတယ်ဗျာချင်းတွေကွာတယ်ဗျာလက်ချင်းတွေကဒီကမေးလို့ပြောပါတယ်ဗျာဘလူးလစ်ဖြစ်နေတော့ဘိုက်ခွန်ပြောတော့ဘောင်းရမ်းရှိပါဘူးနော်ပြောနေတော့ခင်ဗျာဟုတ်ပါပြီ။အမမလည်းဘူးတော့ထိုင်းတာတရားတော်ကလည်းခိုခိုနဲ့လာလာပါလေ။အဲတောင်းလေးကြီးကြွားလိုက်ပါအောင်လို့။ဒါတော့နှာခမ်းမွတ်တာဟုတ်လား။ဟုတ်တယ်။ဘာလို့တောင်းလဲ။ဘာလို့ပလောက်ယူမလဲ။ဘာလို့လဲ။နှာခမ်းမွတ်တာမပါဘူး။ဘယ်လိုလဲတော့။ဒီ။ဘာရမင်းငါပွဲတည့်ပြီလို့ပွဲပွဲတည့်ပြီလို့။လာတယ်မှာ။ဟုတ်တယ်ဗျာကဲပန်းကြောဗျစိတ်အိတ်ပါဗျစိတ်ပါမတ်တက်လာပါရဲ့နော်စိတ်အိတ်ပါဗျာစိတ်အိတ်ပါစိတ်အိတ်ပါအရင်ချိတ်ကုန်ကြဟုတ်ပါမင်းလာပါနော်မင်းတို့ဘယ်ဖြစ်လားလေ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 ဟဲ့ဘယ်လိုပါဆက်လဲတပွဲရနော်တပွဲရနော်ကားလည်းဖွင့်လို့ကိုရကိုရခဏပြလိုက်လေအဲ့စစ်ပါဆက်ပရိသတ်တွေကြည့်ကြည့်နေတဲ့ပွဲဖြစ်ပါရဲ့ဗျာနော်အာဒနဲ့အောင်လေးနဲ့လေးလူတာလေးလေးတုတ်တာပါရဲ့ပိုက်ခွန်းပေးပါအောင်းနေဗျာစိတ်ပါဗျအေးစစ်ပါအေးစစ်ပါအေးစစ်ပါဟုတ်ပါရဲ့ဗျပဒတ်ချီကိုလည်းဒါရမ်းလာပါရဲ့ဗျဒီကိုယ်တော့အတိုင်ပြန်ဖြစ်နေပါဗျာစေအိပ်ပါ
ာပြီးပတ်တန်းနေတာပါတဲ့ဒီလိုပဲချင်းကပိုက်အောက်ကနေသွားရအေးစစ်ပါအေးစစ်ပါရသေးတာစစ်အိတ်ပါတော့ပါဘုန်းကရချက်ချိုးပါဟုတ်တယ်ဗျာကထသလိုက်လို့ဆိုတော့ယူလိုက်ပါတော့ဗျအဲ့စစ်ပါမလေးတောင်တော့ဖရမုံတော့မပေါ်လို့အော်ဟုတ်ပါပြီအဲ့ရာသိပါတယ်ဗျတော်တော့အဲ့ဒါတိုင်းစစ်တက်ကတူပါသေးကနာမလေးပြောပြပါဗျာနော်ပေါင်းလေဗျာအတိုင်းစစ်တက်ကလူနားမှာပါဗျာဟာဟိုဟုတ်ရာတန်းတော့ရှင်းပါဗျာဒီကွန်ချင်းကတော့လုံးဝရှင်းရှင်းပြီပါ nice ပါ nice ပါစဲနိုင်ပါအေးပေါ်ပြီးပါဗျာခုနပေးပေါ်ပြီးပါဗျာအေးနေမရှိရနော်ခုနပြီးတော့နေမရှိဘူးဒါပေမဲ့ကမနာပဲပြီးတော့ခုနကမနာပဲဒီဘွဲပြီးတော့နော်အဲ့ဒါမရှိဘူးအဲ့ဒါပဲတော့မရလားတဲ့ချက်ပါအညုံပါညနိုင်ပါဆက်ပါဦးဘိုင်ဘောင်လာကြည့်ပါနော်ဒီဘိုင်ဘောင်ကိုကြည့်ပါဘာလို့လဲတက်ဘူးရောက်ဘာလို့နေရောက်ပါဘူးဟိုးအေးခါကြီးအေးပေါ်ရတယ်နော်တောက်ဖို့ရောဟုတ်တယ်ကဲအားထက်ပေါ်ရတော့ငါကလည်းကြီးရှိတော့တယ်ဗျာအဲ့တော့အစ်စက်ကခုနကဘက်ကတော့ဒီလိုပနာကိုဆက်လက်ကြီးစားအောင်လုပ်ပြီးတော့ရက်ကွင်းနေတယ်ဟာတော့ဆက်ပါဒီမှာရောက်နေပြီဆက်ပါဟောနေဗျာเซเว่นไลน์มาเซเว่นลับมาลับလေကိုအောင်လေးတဲ့ကိုချင်းမေးခိုင်းတာတဲ့လေကောင်းဦးတိုင်းစီခံဗမန်လေးတော်အနောက်ဝမူနာမှာကောင်းတဲ့တွေ့ရင်ပြောပြပါတဲ့ဒီမဲ့ရတာဒီမဲ့ရတာမှာပဲကိုချင်းကိုချင်းပြောတာကိုကွာပြောလိုက်ပါမယ်ဗျကိုချင်းကိုပြောလိုက်ပါဗျနော်7 ละนะ7ละบาตาลิไม่คุมเหรอวะเนาะอตายาลิไม่คุมเหรอเว้ยเป็นแบบ
တော့မှပဲပွားပါလေဟမ်ဟာလေကျင်းတားကောင်းတော့တယ7မှာပါဠိခီးတွေကိုပြန်လို့မသိနိုင်ဘူးဟုတ်တယ်ဇာနိုင်ရေပတန်တော့ပူဂိနေတယ်ဖြစ်နေတယ်ဗျာမိသွားပါရတလုံးနောက်ထပ်မိရရာထပ်မိရရာဒီလာပြီမိညာမှာဗျာဘာသာလို့ငါတို့ငိုက်လို့ပြည့် Hello Hey Hey ခုနပြေပွဲခိုင်ဝဲမကြိုက်ဘူးခိုင်ဝဲမကြိုက်ဘူးခိုင်ရရမယ်ယူမယ်ခိုင်ဝဲကယူမယ်ခိုင်ဝဲကနော် Hey ရအောင်လေဒီကတော့ငားလေဦးသားပြရအောင်ဘလောက်7မှာခုနကတော့လည်း7မှာပဲဗျဘိုးပြန်ပြရတယ်နော်ကိုယ်ကျွန်တော်ပတ်တင်တာတော့ကွယ်နော်ဥသာနဲ့အကလေးလေးပါဘူး7 1မှာ7 1မှာဝေးပါလေဗျာအဲ့1မှာ3ဆက်กว่าပါလေဗျာနော်အဲ့1မှာပိုက်နေတာဆိုပတန်တော့ပိုကြည့်နေတယ်ဗျာဟုတ်တယ်ဗျာ
ီဝါမှာကျွန်တော်ပိုက်နာနာဆိုတော့မောပါဘူး။မင်းရောပါ။ဒါပဲအဲ့ဒါအဲ့ဒါ။ဘာကြီးရွက်ရက်ပါ။အဲ့ဒါအဲ့ဒါ။လေမောင်လေးနမတူဟုတ်တယ်ဟုတ်တယ်ကျေးဇူးပါရတ်တော်ဝင်ရေးကျေးဇူးပါဒီပွဲပြင်းတော့ထိုင်းနဲ့မင်းသားကြီးတို့ပွဲပါဗျဒီကွဲပြီးထိုင်းနဲ့မင်းသားကြီးတို့ကွဲပါထိုင်းနဲ့မင်းသားကြီးတို့ကွဲပြီးမှအာဂရနာနာမောလေးအထနာအောင်လေးကလေးလေးနဲ့တူတာပိုက်ခွန်ပီကွဲပါကြအဲ့ပွဲတော်တော်များဆိုင်မဲ့ကွဲပါနော်ဒါတိုင်းမွားတော့18 18 9ပေါက်နေပါလေထိုင်းမွားတော့ဟောဒါတော့အဲ့ရှင်လေးထိုင်းမကပါထိုင်းမကပါအဲ့ရှင်လေးတို့ကအဲ့တော့ပါဒီပေါ်လေဒီပေါ်လေဒီပိုက်ပေါ့ဟုတ်ဟုတ်ဒီပိုက်ပေါ့ပေါ့ကောမင်း၄ပေးပေါ့ပေါ့ဟုတ်တယ်မဟုတ်လားမင်း၄ပေးပါကောမင်းကဒီပိုက်ကိုဒီကနေ့တော့ပေါ့လေအဲမင်း၄ပေးပါပေါ့ကောဟာဘယ်ရလဲကိုယ်အေးသူရတော့ခဏသွားရောအဲ့ရှင်နေသုံးမှတ်ပဲကွာပါလေဗျာကဲတကြိုးထိုးပါဗျာဒါမှမစားဖို့ထားရဲ့ဗျာပဒံတို့ပါခြင်းကိုနားမကပ်ပါလားဗျပါခြင်းတော့နားမကပ်ဘူးဗျာတိုင်းနဲ့မညာကြီးဆိုကြီးကြီးကြီးအဲ့ကိုကြည့်နေတယ်သူကပြန်နေပွဲကောင်းတာဟုတ်ပြီဗျာကဲတိုင်းဝဲကြီးလို့ကောင်းပါပါဗျကြီးရတော့18 18တွေပေါက်လို့ပါဗျ18တွေပေါက်ပါလားအိမ်နိုင်ဘူးပို့ခလူအောက်လို့အေးသားလေးအရည်ဘူးခန်းတွေတော့တားတယ်ဘာအိတ်လေးပါဗျလေးအိတ်ပါမိရအောင်းတယ်ဗျဘယ်နဲ့ထောင်လားအောင်းချော်သွားတယ်ဗျကောင်းလေဗျာကောင်းမြန်ပါရပြေဗျာကောင်းတယ်ဗျာဘယ်လိုလဲဒီတော့ဒီတော့ကျမတို့ကောင်းပါလေအိတ်ချင်လိုက်ကြအခုတော့အိတ်တော့ရပါဘူးဗျာဒါလို့ပြောတာစစ်ပြီးခဲ့လေဒီတော့ဝါအဲ့ပါဆောက်ရွားဟိုနေမှာတနေကောင်ဟာဒီလောက်ကိုပဲကိုယ်ဆောက်ရွားဟိုနေမှာတနေကောင်ဟာဒီလောက်ကိုပဲအလုံးရောက်ပါဒီဟိုဒီကနေဟိုဒီကနေလေးကြီးဒီကလေးလေးပါဘာလဲဒီဘီဘာလဲဟောပါလေပတန်းကြီးနေတာပါတန်းကြီးနေတာကြာเนาะတကယ်ကမကြီးနေတာပတန်းကြီးနေတာပါဗျာကျက်မတ်တက်ပါဗျာသွဲအိပ်ပါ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 ဗျာကျော်ထပ်ပါမင်္ဂလာပါဘေးကဘူးဒီလေးကဘူးလေးရအောင်ဘေးကဘူးဒီလေးကဘူးလေးရအောင်ဆက်ပြလိုက်ပါဘေးမှန်ဘေးကဘူးဒီလေးကတော့မွေးသားပါဘေးနေပါငယ်ဆုံးလေးပါကားငယ်ဆုံးလေးပါဘူးဒီကတော့ဘာမဝဲဘာကြီးကိုနိုင်သားပါတယ်ဟုတ်ကဲ့ကျွဲအိတ်ပါကျွဲအိတ်ပါဗျ။ဘာရလာမှာ။ဘာအိတ်ကျွဲပါလား။
ကဲကကြီးစားရင်ပိုက်ကလုံးတိုးတော့ပါလေဗျ။ဟောင်းနေဗျာ။တကယ်တကယ်ကဘလူးတကတော့ပိုက်ပေါ်မှာဝဲနေတာဗျာ။ဝဲပိုက်ပါဟုတ်အိပ်ပါဟုတ်အိပ်ပါဗျာပွိုင်းရောက်သွားပါပြီပွိုင်းအိပ်ပါပွိုင်းရောက်ပါဗျာဟောကမဟုတ်အိပ်ပါကမဟုတ်ပါဟုတ်အေးဟုတ်ပါအေးဟုတ်ပါအေးဟုတ်ပါဟုတ်အေးပါဟုတ်အေးပါဟုတ်အေးပါဟုတ်ကြီးဟုတ်ရရှယ်ပဲဗျာထက်ကြီးရတော့ထက်ကြီးလို့ပဲသွားတယ်ဗျဒီလိုကွဲပြီးတာရှိလိုက်မှမတွေ့ဘူးလို့တာရှိလိုက်ကနေအပေးရတော့ဦးမော်ကောကြာတော့ဝါရီအာမင်္ဂလာပါဗျအပေးရကျေးဇူးတင်ပါတယ်ဗျไอ้หนอมันโดนย่าတော့ဘူးကဲနိုင်ဟုတ်ပါစာတော့ပေါက်တော့ဟဲ့လားအချိုးတော့啊喂喂那好吧那好吧给人家看了一下那好吧那好吧那好吧ကျောင်းပြတဲ့ဟိုမရှိပါဘူးဗျ။ဘာလည်းမရှိပါဘူး။ကျောင်းပြဝယ်မလို့ရပါဗျ။လည်းပြပွဲကောင်းပါပြီ။ငါတော့ဟုတ်လက်ပါပဲနော်။ဟုတ်လက်ပါ။ဟုတ်လက်ပါ။ကျေးဇူးပြည်တယ်ကျေးဇူးပြည်တယ်အားရပါဆက်ပါဘယ်လာနေလဲအောင်လေးလားဟမ်ဘယ်လာနေလို့ဘယ်လာလဲဟောဘယ်လာလဲအထက်ပါဘယ်လာလဲအထက်ပါအနှုတ်ပြည့်တယ်ဟုတ်ပါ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 ရဲဟုတ်ပါဟမ်ဘာလို့လိုက်လဲဟုတ်ပါလားဆက်ရေးလို့ဟုတ်ပါလဲဟုတ်ပါဒီဟာပိုပိုရကြားမပြီးသေးဘူးဟုတ်ရောက်လေဟိုကအရင်အရင်ပြလာတယ်ဟိုကဘိုင်ရိုဘွဲပြီးတော့ဟိုကဘိုင်ရိုဘွဲကအားရမပြီးသေးဘူးမပြီးသေးဘူးမပြီးသေးဘူးလို့ဟုတ်ရပါဘူး။ဟုတ်ရတော့
สนิทข่มปีสนิทข่มปีสนิทข่มปีสว่าบลูบอกเลยไม่ถูกไปมาเลยเด้อชื่อชิ้นลงมาว่ะชื่อชิ้นลงมาว่ะเนาะเอาบ่ได้ไทม์บ่ได้สิว่าไทม์ในยาวเนี่ยเมียนมาในยาวเมนายเนี่ยมองดูอัปปะเนี่ยอัปปะบ่าอัปปะเนี่ยอัปปะบ่าไป 5 เบ็ดเนี่ย ไอ้ป่วยเราไม่เอาเลยซาเลนเต็มสิบ่กระดูกอ่ะไอ้เมียคุณน่ะไปบ่เนาะกูก็ยืนนี่เลยว่าแต่กูจะไปอ่ะเนี่ยไม่ได้บ่เนี่ยแล้วเนี่ยแล้วเนี่ยแล้วเนี่ยตัวอย่ากูนี่ไปกูนี่เนี่ยนะกูไปอ่ะฮัลโหล
ไอ้เจ๊เนี่ยเอาไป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 เจ๊เ
ဆိုးခဏလေဟိုကဟိုကမော်တူကချုပ်ပါတယ်ကွာမော်တူကချုပ်ပါတယ်ကွာအဲ့ဒီမင်းသားရပါပါတယ်ကွာဒီဘက်ကစာပင်ကတော့နေတယ်ကွာဟိုသူကတက်ချင်းတက်ချင်းတော့ပြောလို့ဘူးရပါပါဘလောက်တော့အဲမဲအဲဘာအေးမဲမဲမင်းသားရဘက်ကနော်เออๆๆๆเอาๆๆเป็ดๆๆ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 ๆ